จะเดมิสินีน้องยาเขมยาน้องดีรู้อิสลามตาดนาการจันรุบุตันชิมุบุอิมตะอัลีนัทฮาบิตินบีทาจันอกุนักุนันจันอมยาเกอายัดดายัดยุคฟะไลเตอัลลาห์ไม่ชีเลอินนัลลอฮ์ยูฮิบุตตาวาบีนวายูฮิบุลมุตตะตาฮีรีนตาวาลูเตดูรีโกอัลลาชิมะตะเกมูชาเนตัดรอมูเลดีไทม์เววายูฮิบุลมุตตะตาฮีรีนน้องตั้มเปียเนดูรีอัลลอฮ์ชิมัตตะเคอิมรามากูเบนิตะฮะดีษตอมัตตะมารมยาชีซัลลัลลอฮุอะลัยฮิสซะลามอะมีชีทาเรอัตตูฮูรุชัตรุลอีมานตั้งชีสินเจมูซอราอีมานยงจีจายะทะวะมะชีเดลีซาอะตัมเมสินีนองมะคิมะอิสลามตาดนามาตั้งชีสินเจมูอิมตะอีปาลูตะยอกกะน้องมะตะเนขานาโกเนดีไกหนองนีกวยมะชีน้องลูตะยอกกะอะกูขานาโกนาปาผิดตวาน้องขานาโกนาปาซอราบาเลน้องสนีมองแลนะอูอะตุณีไลเตน้องนูมุซุยินเลเบยอกจาลีเยขานาโกกะนีปิรออิเตลามผิดตวาน้องมณีถั่วตวาอะไรโลอะฉีนียอกตวาบีซอยินชะรีอะตกะอะริขานาโกโกนาปาโลตัมมะไลมะตะเนขานาโกโลตัมมะไลอะไรโลอะฉีนียอกบีซอยินบาลุกะมะเลยีชูกะยีชูเรซอรารองมาอปอยันยีชูราหมอน้องไนไนชุชุยีชูยะน้องฮู้ข้องกะนี่ฉีอะที่ตะเนียยีมะยอกเบ้เนจั่นตวาไรซอรามะชิยะอะไรโลไนไนชุชุยีชูบุชะรีอะตกะจันเราโกตาวงปี้ถาน้องบาชิโลเลอะไรโลยีชูไลมาเบ้อะไรขานาโกกะเปลี่ยนมีรอตั่นตวาดูตะยอกกะอกูขานาโกมะตั่นเพ่อะไรมะตั่นเพ่นี่เดขานาโกจีเนซ้ากวนตอกกวนมะชิอะไรมะตั่นเพ่นี่เดขานาโกจีเนปิสีรีตวาบีไก่ตวยกวยมะชิอะไรมะตั่นเพ่นี่เดขานาโกจีเนจันเราดีไตอะจองเป้ไทนี่กวยมะชิมะตั่นเพ่นี่บีดาฉะชิ้นบาลุกะมะเลยีชูวะဒါဟာကျွန်တော်တို့သာသနာကကျွန်တော်တို့ကိုတန်ရှင်းမှုနဲ့ပတ်သက်ပြီးအင်မတန်မှကိုပဲပြင်းပြင်းထန်ထန်လမ်းညွန်တာတဲ့အချက်ဖြစ်လူတယောက်မတတ်တဲ့ခန္ဓာကိုယ်နဲ့ဒီတိုင်းနေနေလို့ကိုမရောက်ဒိစအတဲ့မိတ်ဆွေညီနောင်မြခင်ဗျာနော်နောက်ထပ်တစ်ခုကဘာလဲဆိုတော့နော်ကျွန်တော်တို့ကိုအစ္စလာမ်သာသနာကဝူဇူရဲ့အမိတ်ပေးထားနော်နမတ်ဖတ်မယ်နော်အလ္လာဟ်ကိုအီဘာဒတ်လုပ်တဲ့အတွက်နော်အလ္လာဟ်ကိုအီဘာဒတ်လုပ်ဖို့ဒီနမတ်ကိုဖတ်နမတ်ကိုဖတ်မယ်ဆိုရင်အခုဘာလို့အပ်လဲနမတ်မဖတ်ခင်မှာဝူဇူလုပ်ဖို့လိုအပ်ဝူဇူလုပ်ကနော်ဝူဇူဆိုတာဘယ်လိုလုပ်ကလာလဲဝူဇူလုပ်တာကိုကျွန်တော်တို့ပြန်ပြီးကြည့်ကြည့်ဝူဇူမှာအတိတ်ကဖရက်စတီ၄ခုရှိတယ်တစ်ခုကဘာလဲဆိုတော့မျက်နာတည်တာမျက်နာဆိုတဲ့နေရာမှာမျက်နာတစ်ခုလုံးကိုနော်ကျွန်တော်တို့တနေရာမှချန်အောင်ကိုနှစ်ဖူးထိတ်ကနေမိစီအောက်တီဒီဘက်နှရင်ကနေဒီဘက်နှရင်အထိတနေရာကြံသွိုးကြံသွားလို့မရအောင်နှိုက်နှိုက်ချွတ်ချွတ်တိတ်ကတခုကမျက်နာတည်တာဖာရက်စ်တခုကနောက်ထပ်တခုကလက်ကိုတရောင်စစ်အပါဝင်စီးတာနောက်ထပ်တခုကဥကောင်းကိုရေနဲ့ပုတ်တက်လိုက်တာမဆာလုတ်တာနောက်ထပ်တခုက6ရောက်ကိုခြေမျက်စိအပါဝင်စီးတာတကယ်တကယ်တော့ကျွန်တော်တို့ပြန်ကြည့်ကြည့်အဲ့ဒီဖာရက်စ်၄ခုကနောက်ခန္ဓာကိုယ်မှာအမြဲတမ်းစီးကျိုးနေဖို့လိုအပ်တဲ့နေရာ၄ခုပဲများသောအားဖြင့်အခုလူတစ်ယောက်အပြင်ထွက်ပြီအင်ဂျင်နဲ့ပဆူးဝစ်ထားတဲ့အတွက်ကျန်တဲ့အစိပ်ပိုင်းကတော့လုံးနေတယ်ဒါပေမဲ့မျက်နှာကြီးကတော့ပေါ်နေတယ်ဥကောင်းကတော့ပေါ်နေတယ်ခြေထောက်ကတော့ပေါ်နေတယ်လက်တွေပေါ်နေတယ်နော်ပေါ်နေတဲ့ခန္ဓာကိုယ်အင်ဂျင်မဖုံးထားတဲ့အစိပ်ပိုင်းဘယ်နှခုရှိလဲစုစုပေါင်း၄ခုပဲရှိတယ်နော်မျက်နှာရဲ့ဥကောင်းရဲ့လက်ရဲ့ခြေထောက်ရဲ့အဲ့ဒီ၄ခုကိုပဲဝူဇူမှာအလရှင်မတ်တခင်ကဖာရက်စ်အဖြစ်နဲ့သတ်မှတ်ထားလိဇာအတဲမိတ်ဆွေနင်းအောင်များခင်ဗျာဒီတော့လူတယောက်နော်အပြင်ကိုသွားလာတယ်လှုပ်ရှားတယ်လှုပ်ရှားတဲ့အခါမှာသူ့ရဲ့ခန္ဓာကိုယ်မှာဖုန်နေပူးမွားနေတက်မယ်ဆိုရင်ဘယ်နေရာတွေကိုများသောအပြင်တက်နိုင်မလဲအဲ့ဒီပွင့်နေတဲ့နေရာတွေဥကောင်းတွေမျက်နာတွေလက်တွေခြေထောက်တွေအပေါ်မှာများသောအပြင်ဖုန်နေကြီးတွေပူးမွားတွေကတ်တွယ်နိုင်တယ်ဝူဇူကပါလေအဲ့ဒီနေရာ၄ခုကိုအဓိကစေခိုင်းတာတယ်ဝူဇူမှာလိဇာအတဲမိတ်ဆွေနင်းအောင်များခင်ဗျာဒီတော့မုဆလမန်တယောက်ကနမတ်၅ချိန်ဖတ်တယ်ဆိုရင်တယက်ကိုအနည်းဆုံးဝူဇူ၅ချိန်တော့သူလုပ်ပြစ်သွားတယ်။နော်ဝူဇူတစ်ခေါက်လုပ်တိုင်းဒီမျက်နာဒီဥကောင်းနော်ဒီလက်ဒီခြေထောက်ကိုသူတန်ရှင်းရင်လုပ်မိပြီ။လိဇာအတဲမိတ်ဆွေနင်းအောင်များခင်ဗျာဒီတော့မုဆလမန်ကနော်အရေးပေါ်ကာလမှာမဟုတ်မုဆလမန်နမတ်၅ချိန်ဖတ်တဲ့မုဆလမန်တယောက်ကသူ့ရဲ့ခန္ဓာကိုယ်ကတဏီကုံတန်ရှင်းနေပြီးသားပဲ။မနက်အိမ်ကနေ9နာရီ10နာရီထွက်လာတဲ့အလုပ်လုပ်ဖို့အတွက်နော်လှုပ်ရင်းကန်ရင်းနဲ့ဒီမျက်နာဒီလက်ဒီခြေမှာဖုံးနေအမိုက်တရိုက်တွေကတ်သွားပြီ
สุฮูลาบีรอพะไลเดวูซูลุไลเดตั่นตวาบีซูรบีรอเปียนบีอลุติลุงยิงกั่นเฮเนพုံนี่อไมตไรติเปียนกัดลาบีอัสลาพะเฮเนวูซูลุไลเดเปียนตั่นตวาบีนอปีเดคามาเปียนบีอเปียนถั่วเดพုံนี่อไมตไรติกัดเมนอมะกริบลาเฮเนวูซูลุเฮเนเปียนตั่นตวาบีปีเดคาอเปียนเปียนถั่วเมเปียนอไมตไรติกัดเมอิชาลาเฮเนวูซูลุไลเฮเนอกูบาผิดตวาบีเลเปียนตั่นตวาบีပါချောင်းလေဝူဇူကနမတ်စဖဘုမလုံမလီယာတောင်းဝင်လေလေးစားအတဲမိတ်ဆင်းညီနောင်များခင်များဒီတော့နေ့တိုင်းနမတ်5ချိန်ဖတ်တဲ့မုဆလမန်တီကြရတူဝူဇူလေအနည်းဆုံး5ချိန်လုံးပြပါပဲဒီတော့ဝူဇူတရက်5ချိန်လုံးနေတဲ့သူကသူ့ရဲ့ခန္ဓာကိုယ်တော့အမြဲတမ်းတန့်ရှိနေလိမ့်မယ်အမြဲတမ်းယောဂပူးမွားတည်ကင်းနေလိမ့်ဒါကြောင့်ကျွန်တော်တို့တော့ဒါဟာကျွန်တော်တို့အစ္စလာမ်သာသနာဝင်ဖြစ်ခြင်းရဲ့အတားချက်တော့အခုလိုအခြေအနေမျိုးမှာဆိုရင်ဒီထက်တောင်ပို့ပြီးတော့ကျွန်တော်တို့မလုပ်သင့်လေအချိန်တိုင်းလိုလိုကိုဝူဇူနဲ့နေပါနမတ်၅ချိန်မှမဟုတ်တော့အချိန်တိုင်းဝူဇူနဲ့နေဝူဇူပြတ်သွားတယ်ချက်ချင်းဝူဇူလောက်လိုက်အပေါ်သွားပြီးထွက်လာတယ်တော့လက်ကြီးပဲမစိနဲ့ဝူဇူပါတခါတည်းလောက်ချလိုက်တော့ဒီတိုင်းပဲကျွန်တော်တို့တော့အစင်ကြသွားပြီးပိုက်ခန္ဓာသွားပြီးထွက်လာတယ်တခါတည်းခန္ဓာကိုယ်မှာဝူဇူလောက်လိုက်တယ်ဆိုရင်ကျွန်တော်တို့ပို့ပြီးတော့မှနော်ယောဂပူတွေကတ်တွေတာကိုပို့ပြီးကာကွယ်ပြီးသားဖြစ်သွားလိမ့်မယ်လေးစားအတဲမိတ်ဆေညီနောင်များခင်ဗျာဒီတန်ရှင်းမှုကိုအစ္စလာမ်သာသနာကသိဦးစားပေးတာနော်မွတ်မင်တယောက်ကတန်ရှင်းမှုအင်တမကိုပဲလိုအပ်ကျွန်တော်မြတ်ကုရ်အန်မှာအလ္လာဟ်ရှင်မတ်တခင်အမိတ်ရှိထားတဲ့ခူဇူဇီနတ်ကွန်အင်ဒါကူလီမစ်ဂျစ်ဒ်နော်ပလီကိုလာမယ်နမတ်ပတ်တဲ့နေရာကိုလာမယ်ဆိုရင်လေညညပတ်ပတ်လာခွေမပြုတ်ထားဘူးတန်တန်ပြန်ပြန်လာကနော်တန့်နဲ့အင်ဂျီနဲ့လာကညပဟောင်းလွမ်းနေတဲ့အင်ဂျီနဲ့မလာရလေးစားအတန်မိတ်ဆီညီနောင်များခင်များအင်ဂျီမတစ်တောင်အင်ဂျီတန့်ဘူးတော့လိုအပ်တယ်ဒီတော့လူတစ်ယောက်ကနမတ်ဖတ်တဲ့သူတစ်ယောက်ကအမြဲတမ်းပလီသွားမယ်အမြဲတမ်းနမတ်ဖတ်မယ်ဆိုရင်သူ့ရဲ့အင်ဂျီကိုသူဂယုစိုက်ပြီးသားပဲငါအင်ဂျီမှာမတန့်တာတွေပြီးသွားလို့မရပြီးတယ်ဆိုရင်သူချက်ချင်းပါလို့လိုက်မလဲရှော့ဖို့လိုက်ဘာဖြစ်လို့လဲငါကနမတ်ဖတ်ကြတဲ့သူငါကတာမန်သူမှမဟုတ်တာလေးစားအတဲမိတ်ဆေညီနောင်များခင်များဒီတော့ဒီနမတ်ကိုအကြောင်းခံပြီးပဲကျွန်တော်တို့ရဲ့ခန္ဓာကိုယ်တွေတန့်ပြန့်သွားတယ်လေးစားအတဲမိတ်ဆေညီနောင်များခင်များဒီတော့တန့်ရှင်းမှုဟာအစ္စလာမ်ရဲ့အစိတ်အပိုင်းပဲနော်ဘလောက်တန့်တန့်ပြန့်ပြန့်နေလဲအဲ့ဒီနောက်အထိကျွန်တော်တို့နော်အလ္လာဟ်ရှင်မြတ်သခင်ရဲ့နှစ်သက်မှုကိုရရှိလိမ့်နော်အင်နလာဟယူဟစ်ဘူတောဝါဒီဝယူဟစ်ဘူလ်မုတ်တာဟီရင်တန့်ပြန့်တဲ့သူကိုအလ္လာဟ်ရှင်မြတ်သခင်တိတ်နှစ်သက်တယ်လေးစားအတဲမိတ်ဆေညီနောင်များခင်များနော်တကြောင်ဟဒီစ်တော်ဒီထဲမှာတမန်တော်မြတ်ကြီးဆလလောအလိုင်းစလမ်အကောင်းဆုံးအစ်တင်ညာလုပ်နည်းကိုပြောပြခိုခိကတော့တ िश ူးခင်းမဟုတ်လူတွေဟာအပေါ့လေးသွားပြီးရင်ကြီးကဲတွေနဲ့တန်ရှင်းရင်လောက်ကြနော်အဲ့ဒီတော့တမန်တော်မြတ်ကြီးဆလလောဆမ်ကအကောင်းဆုံးအစ်တင်ညာလုပ်နည်းကိုပြောပြတယ်နော်အစ်တင်ညာလုပ်ပြီးသွားရင်အကောင်းဆုံးတန်ရှင်းအောင်လုပ်နည်းရပါလေကြီးကဲလေးသုံးရှိလေးသုံးနော်ဒီဘက်ခေတ်ဆိုရင်တော့တ िश ူးလေးသုံးရှိလေးသုံးဒါကြောင့်မုဆလမန်နေတော့ရှိမတုံးရရင်ဘယ်သူမှကိုယ်ခန္ဓာကိုမတတူတမျိုးကြီးဖြစ်နေတယ်။တော့ဒါကြောင့်အနောက်နိုင်ငံသူနိုင်ငံသားတွေနဲ့ရှင်လိုက်ရင်ကျွန်တော်တို့မုဆလမန်တွေကပူပြီးတော့တန့်ကိုတန့်တော့အပေါ့သွားရင်လည်းရည်သုံးတယ်။အလီသွားရင်လည်းပဲရည်သုံးတော့ဒါအင်ပန်ကောင်းတဲ့ကျွန်တော်တို့သာသနာကသင်ပေးထားတဲ့တော့အချက်တွေပဲ။ဒီတော့ကျွန်တော်တို့ရဲ့သာသနာကတန့်ရှင်းမှုကိုနှစ်သက်မုဆလမန်ကပူပြီးတော့တန့်ရှင်းအောင်နေရနော်ကျွန်တော်အခုနပြောပြခဲ့သလိုမျိုးအခုလိုအချိန်မျိုးမှာအလတ်ကိုတဝကုလ်ထားဖို့လည်းအရေးကြီးသလိုကျမ်းမာရေးအတွက်ကျူတင်ကာကွယ်ရေးတွေလုပ်ဖို့လည်းပဲလိုအပ်တယ်ဒီနေ့ကျွန်တော်တို့ကျမ်းမာရေးဌာနတွေကမှလက်ကိုမချမချဆက်ပြာနေစီးပြပါနော်ဒါဒီလေးပဲကျွန်တော်တို့လုပ်ကနော်မာရှာလာကျွန်တော်တို့ပလီတွေမှာဆိုရင်လည်းပဲအားလုံးလူလူမှာဆက်ပြာတွေရှိတယ်နော်ကျွန်တော်တို့ဒီပလီမှာဆိုရင်လည်းပဲဝူဇူနေရာမှာဆက်ပြာကြီးတွေချထားပြီးသားဒီတော့လက်ကိုဆက်ပြာနဲ့မကြမကြဆိုသလိုကျွန်တော်တို့တွေစေးပါနော်ဒါဟာလည်းပဲကာကွယ်မှုတစ်ခုဖြစ်တယ်ဒါလေးပဲကျွန်တော်တို့လုံတင်လုံထိုက်တယ်အရာတစ်ခုဖြစ်တယ်လေးစားအတဲမိတ်ဆေနေနောင်များခင်များနောက်တစ်ခုကဘာလဲဆိုတော့နော်ရှရီအတ်တရားတော်ကကျွန်တော်တို့ကိုတစ်ခုတင်ပေးထားတော်မမြတ်ကြီးအမိတ်ရှိတယ်ယူဟစ်ဘူလီအခီဟီမာယူဟစ်ဘူလီနဖ်စီကိုပါကူကြိုက်လဲကိုညီနောင်အတွက်အဲ့ဒါကိုကြိုက်ပြီကိုပါကူမကြိုက်ဘူးလဲကိုညီနောင်အတွက်အဲ့ဒါကိုလည်းပဲမကြိုက်နဲ့လေးစားအတဲမိတ်ဆေညီနောင်များခင်များနော်လူတယောက်ကကို့အရှိကိုလာပြီးနော်ဘာမှလက်တီပါတွေမအုပ်လက်ကိုင်းဘွားမတုံးဘဲနဲ့ဖက်ခနဲ့နှာချီလိုက်ရင်ကိုကြိုက်မလားကိုမကြိုက်
นาะตีไทม์เมลูเดียวกะกุมเนี่ยนาเตเรมาโอ้โหลาบีสัตว์ช่องนี่ซูนี่แหละละไก่บัวเลยเป็นมะกาบูซูยิงกูใจล่ะไม่ใจไอ้รู้กูก็เลยไปช่องกะเนาะลูฤจาเรมาตุนยาเนี่ยกัดบีหน้าฉีดาไม่ลุกกะลูฤจาเรมาตุนยาเนี่ยกัดพี่รอฉี่นี่ได้เฉยมาเนาะช่องนี่ตะคุกๆละไก่บัวมะกาเบ้เนี่ยซูดาไม่ลุกกะลีซ่าเต็มลีซีนี่น้องญาติเค้ามาดิรกูไม่ใช่ไอ้อลุกูเลยไปตุ๊ญาอาชีมาไม่ลงมีบ่อี้จี้เดอะกูโลเฉิงคามาจันเราปูพี่รอวิวไซต์เตลูไดลูไดไอ้แท้มาละไก่ปัวตะคู่ผิ่ผิ่ติชูผิ่ผิ่ส่องทาเตเนาะอเกยช้องซูจินลาบีหน้าฉีจินลาบีสู้ยิงลูจ้าเรกะนี่ขัดลั่นๆกูตวาไลเนาะขัดแน่ๆนี่หน้าเนี่ยเนี่ยกูตวาพี่รอดอกตอกกูกวยพี่รอช้องซูไลหน้าฉีไลน้อดาหากูตั่วเลยเซฟเป้น้อหลูตั่วเลยเป้ดาเซฟဖြစ်ตွားလေးစားအတဲမိတ်စီနင်းအောင်မြတ်ခင်ဗျာနော်တစ်ခါတစ်ခါကျွန်တော်တို့ဒီလိုရှိတယ်နမတ်ဖတ်နေတဲ့အချိန်နော်နမတ်ထဲမှာဆိုတော့အခုချောင်းဆိုးတယ်နှာချီတယ်ဘယ်လိုလုပ်ကနော်နမတ်ထဲမှာအပြင်ခဏထွက်သွားလို့လည်းမရအဲ့ဒီလိုမျိုးဆိုရင်ကျွန်တော်တို့ဘာလုပ်သင့်လဲလက်ကင်ပေါ်ဟာဖြစ်ဖြစ်တ िश ူးဖြစ်ဖြစ်ကိုအိတ်ထဲမှာအမြဲတမ်းစောင့်ထားစောင့်ထားပြီးတဲ့အခါကျတော့အခုချောင်းဆိုးလာပြီဆိုရင်ဒါအမလီကလီလို့ခေါ်တယ်နော်လှုပ်ရှားမှုနေပါတဲ့အနေထားနဲ့နော်ကျွန်တော်တို့စပီကာပြင်နာရှင်တွေကဒီအခြေအနေတွေမှာခွင့်ပြုထားတယ်လူတယောက်ကအရေးပေါ်အခြေအနေလှုပ်ရှားမှုနည်းနည်းပါးပါးပဲရှိတယ်ဆိုရင်အဲ့ဒါနမတ်မပြောက်ဥမာဖြင့်အခုနမတ်မှာအိတ်ထဲမှာဖုန်းထည့်ထားဖုန်းကအတန်မီလာပြီဆိုရင်ဖုန်းကိုအတာလေးပိတ်လိုက်ခွင့်ရှိနော်လှုပ်ရှားမှုနည်းနည်းပါးပါးပဲရှိကနော်ကိုယ့်ကိုယ်ဘေးကလူတယောက်ကြည့်နေရင်ဒီလူနမတ်ထဲမှာပါလို့ထင်ရနော်ဒီလူနမတ်ချဲမှာမရှိတော့ဘူးဆိုတဲ့အမြင်မျိုးတော့မဖြစ်သွားရောက်အဲ့ဒီလောက်လှုပ်ရှားမှုမများသွားရောက်ဆိုလိုတာကအမလီကလီလို့ခေါ်တယ်အဲ့ဒီအမလီကလီကိုရှရီယတ်ကခွင့်ပြုထားဒီလိုကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့အိတ်ထဲမှာလက်ကင်ဘွားတ िश ူထားထားထားပြီးတော့အခုနမတ်ချဲမှာချောင်းဆိုးတော့မယ်ဆိုလို့ရှိရင်လက်ကင်ဘွားလေးကိုကင်ပြီးပစံမှာအုပ်လိုက်ပါအဲ့ဒါအမလီကလီပဲအဲ့ဒါလှုပ်လို့နမတ်မပြောက်နော်အခုတို့အချိန်အခါမျိုးမှာဆိုရင်အဲ့ဒါလှုပ်ဖို့လူကိုလိုအပ်တယ်ပို့လို့တော့မှလှုပ်ကျင့်နော်နမတ်ထဲမှာအဲ့ဒီလိုလေးကျွန်တော်တို့လှုပ်ပါဒီတိုင်းပဲအခုနှာချီလာပြီကိုဘေးနှစ်ဖက်မှာအခုနမစီတွေရှိနေတယ်ကိုကဟတ်ချိုးဆိုပြီးချီလိုက်လက်မကထားဘူးနော်အဲ့ဒီအခါဘေးကနမစီနှစ်ယောက်သူတို့လည်းပဲစိတ်အနှောက်အယှက်ဖြစ်လိမ့်အဲ့ဒီအခါဘာလုပ်မလဲကျွန်တော်တို့အိတ်ထဲကလက်ကင်ဘွာလေးကိုနော်အိတ်ထဲကတ िश ူးကိုကျွန်တော်တို့အသာလေးထုတ်လိုက်နော်ထုတ်ပြီးွားတဲ့အခါကျွန်တော်တို့နော်ဒီမင်းနာနာမှာအုပ်ပြီးတော့လုပ်မယ်ဆိုရင်အဲ့ဒါအမလီကလီနမတ်မှာဘာမှထိခိုက်မှုမရှိနမတ်ပြည့်စရာလည်းပဲမရှိဒါဟာအင်ဖန်လှုပ်တင်လှုပ်ထိုက်တဲ့ကိစ္စနော်အဲ့ဒီလိုလေးတွေကျွန်တော်တို့လုပ်ဖို့လိုအပ်တယ်လှုပ်တင်တယ်လေးစားအတဲမိတ်ဆွေနေနောက်မြခင်များနော်အခုဆိုရင်နော်ကမ္ဘာနိုင်ငံတော်တော်များများမှာဖြစ်နေတယ်အလ္လာရှင်သခင်တောဖစ်ပေးလို့မြန်မာပြည်မှာတော့အခုတည်းနော်မဖြစ်သေးဘူးအစိုးရလည်းပဲချိန်ညှာထားတယ်တရားဝင်နောက်ထပ်ကျွန်တော်တို့ရဲ့ပုံရင်းချင်းတွေမှာနော်ဖြစ်နေတာတွေလည်းကျွန်တော်တို့မတွေ့ရနော်လူတွေယောဂါတွေဖြစ်နေတာလူတွေလဲကျနေတာလူတွေတီးဆုံးနေတာကျွန်တော်တို့မတွေ့ရနော်အဲ့ဒါတွေကိုမတွေ့ရဘဲနဲ့ကျွန်တော်တို့အကြောက်လွန်စရာလည်းပဲမလိုအပ်အကြောက်လွန်စရာမလိုအပ်လေးစားအတဲမိတ်ဆွေနေနောက်မြခင်များနော်အခုကျွန်တော်ဦးနာကျွန်တော်ပြောသလိုပေါ့နော်တဝကူလ်ပဲကွာငါတော့နေချင်းသလိုနေမယ်ဘာမှကာကွယ်မှုမလုပ်အဲ့ဒီလိုလေးပဲနေခွင့်မရှိသလိုအချောက်လွန်ပြီးတော့ပလီတောင်လုံးဝမလာတော့နေကောင်းကြီးရဲ့သားနဲ့ပလီကိုမလာတော့တာအဲ့ဒီလိုမျိုးတွေလည်းပဲလုံခွင့်မရှိလေးစားအတဲမိတ်ဆွေညီနောင်မြခင်များအချောက်မလွန်ပါနဲ့အရာအားလုံးဟာအလ္လာဟ်ရှိမတ်သခင်ရဲ့လက်ထဲမှာပဲနော်အလ္လာဟ်ကျွန်တော်ရဲ့တက်ဒီရ်မှာသတ်မှတ်ထားရင်ကျွန်တော်ဘယ်နေရာမှာပဲပုံပုံပုံလို့မရဘူးဖြစ်သွားမှာပဲအလ္လာဟ်ရှိမတ်သခင်ကျွန်တော်ရဲ့တက်ဒီရ်မှာမသတ်မှတ်ထားဘူးဆိုရင်ဖြစ်ဖို့မရှိဒီတော့မုဆလမန်ကအလ္လာဟ်ကိုလည်းအားကိုးရမယ်ကျွတ်တင်ကာကွယ်ရေးနဲ့ပတ်သက်တဲ့လမ်းညွှန်ချက်တွေကိုလည်းပဲလုပ်ကြလေးစားအတယ်မိတ်ဆွေညီနောင်များခင်ဗျာနော်တာကြောင့်သူတော်စီတွေကတင်ပြတယ်တင်နာရှင်တွေကတင်ပြနော်အလ္လာဟ်ရဲ့အသာကိုကြောက်တာထက်အလ္လာဟ်ကိုပူပြီးတော့ကြောက်ပါနော်ဒီဗိုင်းရပ်စ်ကိုကြောက်တာထက်အဲ့ဒီအကြောက်မျိုးကျွန်တော်တို့အလ္လာဟ်ကိုအစောကြီးကတည်းကကြောက်လိုက်ဒီဗိုင်းရပ်စ်ကျွန်တော်တို့စီလာဖို့လည်းရှိတော့မှာမဟုတ်နော်ဒီတော့လူသားရဲ့အာသတ်ပဲအလ္လာဟ်အသာကိုကြောက်တယ်အလ္လာဟ်ကိုမကြောက်နော်ကျွန်တော်တို့အဲ့ဒီအလ္လာဟ်အဇာဘ်ထက်အလ္လာဟ်ကိုပူပြီးတော့ကြောက်ပါဒီအဇာဘ်တွေကျွန်တော်တို့စီနော်ပြန်ပြီးတော့လာဖို့လည်းရှိတော့မှာမဟုတ်လေးစားအတဲမိတ်ဆွေညီနောင်များခင်ဗျာနောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့မဏိကဆိုရင်တော်တော်များများနော်ရွရွတိတ်တိတ်လူတွေအလူအယက်ပစ္စည်းတွေဝယ်တယ်နော်ပစ္စည်းတွေတူလောင်နေနော်တစ်ခါတစ်ခါကျွန်တော်တို့တွေးကြည့်ပါနော်ဝယ်တဲ့သူအများစုကိုလိုက်ကြည့်ကြည့်တာချမ်းသာတဲ့
อตายวายนี่เบ้โนซิตี้มันสุรามยาดว่าพี่ฉันด่าเรตุรีเบ้ตัวร์โนเลลูเลซาร์เรนี่ซาร์เรซิตี้มันมาตัวไหนโนตุรุรีกาเตียเลลูบียาลามาซีเรมาชูฉันชูตาบีบีโรตัวบีโรเวียดีโรโนจันรุโนกูกาปัสสันนิชีนีโรปัสสันนิปูชันนีโรจันรุกาอเมียจีเวบีสู้จังไลน้องซีเรตุรีเลลูเลซาร์เรตุรุมาเวไนน์ตุรุจูบีสู้จังกูเลเบตุรุมาปัสสันปูชันมาชิวน้องเด็กเองเกเรตุรุลูอัลลูตัวบีเวเรข้าจารอปิซีรีพยันตัวบีปิซีรีซีจีตัวบีส่วนดีเซนดารีดูข้ามยาวกูลาดีซ่าเต็มมีสิ่งนี้น้องมีอะไรกินอ่ะดีโรดัลิตชะกูเลเวจันรุตุยบ้าน้องจันรุกูบูจีเบเลจิลูเมียน้องสาธาวรูซีสุระอัลลัตตักดินมาบลาวยีทาเลอริลาวซายาน้องดินดุนยามาดีโรลูเรมีอะไรสิเรไอมารูดีอัชยาเปเวอัลลัตุกูซาบุตาวฟิกมาปีทาวน้องดัลิกูเลเวจันรุดรีทาบุลูอัดน้องเด็กกว่าบาเลสุระเกยุติกูมาซิงมาชาลูเวเรสุยเนเวน้องดินียะทาบีเวน้องเวทาเรปิสิงาเลเวซามเกยุปังเวจิมาซิงเอดารีตุยลาเรงามุตเตดูเรตุยลาเรตุรุกูเลเวจุยเมลีซาเตมิสิงีน้องมีอะไรมีอะไรดียะเนเวบาน้องฮะดิษโนมาตมารมีอะไรสัลลัลลอฮฺอะลัยฮิสซาลามอเมชีเรอัสวะดะกะตุตุตฟิอูกะดะบัรรับน้องสวดกาฮาร์เรอัลลาห์เยอเมียโดดากูอีดวาซีเรลีซาเตมิกซีนีน้องมีอะไรมีอะไรดีโรดีโรชินีมิวมาจันโรสวดกาลูบาฮะดิษโตมาตมานอเมชีทาร์เรน้องสวดกาฮามุสีบัตติบูวีดวาดีมุสีบัตติสวดกาเจ้าเพชาจีขานายะดีโรสวดกามยามยองสวาลูบาสวดกาลูบโยยจันโรกาบาเทเนสวดกาสุราอินชีมาวารณามามัตเตยบีโรสาวนีน้องอชิกาลีซีเอดาปัสันไลต์ดาวเนดูพิตัวเองตุกุขอบีโรปีอะไรกูจะรู้สัตว์กัดเทียนจาน้องอัลลูจีเบเลมบุสัตว์กัดสุราดีรู้เลเวลูดูยาจันน้องกูซีตัวซีมาตัวบีโรจะอุตาวเวเรสูบาดูน้องอัตจีนี่เรลูเตียวมันไอ้ตานายเนี่ยจะอุรียาวนี่เรจันน้องมีเรจะอุตลงบลาวเลยตูพี่โอเรตลงเตียงงาเซดัสุงาลงปีคนยังงาเซตุกุตะท้องนั้นปีไลน้องพี่มาแอนเนโรจันน้องปีไลเดอปูอะไรสัตว์กัดเมลีซาเตมิสิงนี่น้องมีอะไรมีอะไรจันน้องกูอะไรกูสัตว์กัดลูน้องอะไรรู้ใจจันนรุบาบโยเลยน้องเตียงอาเซฮัลล์เตียงนั่นเซไม่ยาวุดาจันนรุทัศน์น้องบีจาระน้องตลอดอัตจีบีโรตูดัลลายาวนีเรศราตูเอ็มาสาวนียิ่งติดขะเขนีลูเบน้องดูบีเมจันนรุกาตูกูปูบีโรปีเตบาฟิลูเลยตูฮัตเต้ามาสาวตูอัลลูบีซานีราลีซาเตมิสิงนี่น้องมีอะไรมีอะไรน้องอะไรรู้ตานาซีอาซีเดรีกูตุยจันนรุซีมาสินเนมาสินเนมาสินเนเปียงจันนรุปีไลเดปัสันปูนีเนปยามาอังไทเนโรน้องตูบลาวเวนตาดวามเลยน้องตูบลาวพิโอดวามเลยน้องงั้งกูซีมาสินเนเปียงปูเรปยาสันน้องพยามบีโรมาอังไทอะไรเลเวสวัดกาเบน้องดีใจเมจันนรุสายนีมาลูลูนี่เรลูตามารีชีเรน้องเตยกูงาเราชาวทางคนทางเนลูลูนี่จ้าน้องตะคารกาจันน้องเอ็งมามาเก่าหนุ่มสุยเนี่ยเป็นตะคารกาสวัสดิ์กาทุกชิ้นเนี่ยสิ่งเช่นอะไรข้าบาลุ่มมาเลยน้องลูกตามันยันจุดที่เช่นเนี่ยน้องตู้กูตู้เย่ลูกข้าการอ่อเช่าทองตู้กูตะทองปูบีได้เดียวคนละทองอยู่ตัวอะไรเลยสวัสดิ์กาเบ้ดีจ้าเต็มไปสิ่งนี้น้องมีอะไรมีอะไรน้องจันนรุกาบาเทเนี่ยน้องอะไรมีกูปีเนี่ยสวัสดิ์กาถ้ามันมีกูรู้เทเนี่ยมาหูอะไรปูรู้เราปีเตน้องลีซ่าเต็มไปสิ่งนี้น้องมีอะไรมีอะไรดีรสวัสดิ์กามีอะไรมีอะไรสวาลูกป้าสวัสดิ์กายเจ้าองค์แกเนอลาชิมัตตะเคนบีบลารีมุสีบัดดีอลาชิมัตตะเคนเพชาบีโรมูเลย์เมน้องเด็กชะกาบาเลสุโรน้องจันนรุรีน้องตูอาตองบาน้องกูตัวเล็บตัวตองดีรู้ตัวตองมายาละอัลลอฮฺสันตัมผู้รีโกจันนรุข้านายมัชีบ่าวอัลลอฮฺชิมัตตะเคนจันนรุอภอมาดีสันตัมผู้มิวรีมาพิโลกบาเนอัลลอฮฺชิมัตตะเคนจันนรุเยอภิกุนารีโกอัลลอฮฺมาฟลูตอมุบะจันนรุเยอัมาร์น้องจันนรุเยอภิปุยจาวน้องดีรู้บาลามุสีบัตติดีนี้ปะปะเลมาวายเนระดีจ้าเต็มไปสิ่งนี้น้องมีอะไรมีอะไรดีนี้จันนรุน้องอภิมาอุจันนรุลีลานี่เลยบาลูยังดีโยกากูกาวเววีดาพิมน้องชริยัตกูเลจันนรุพยัญชีจีอิบนีมาจ่าใจเรียวายชีเดตมันมีชีสัลลัลลอฮฺอะลัยซัมอเมชีเดน้องตมันโดอเมชีเดเรมาง่าจับบ่อาดับง่ากูลายาเรอจังแกเลง่ามิวจาวอะไรเด็กกันนับถือกับบาลีน้องลูรีซีมาเช็คทีมเมมูรีบลาวมียาดว่าบีเลอลาชิมัตตะเคนกูไม่อะไรโยกอะไร
กูตาบุกแค่เคเรโยกาดิอัลลอฮฺชิมัตตะเคนดุนยากูปูปีเมลีจาเตมิสินีน้องมียาเคมียาน้องดีดีดีดูโยกาฮามิวรีเปียนฟ้านี่ยาเรอจาวเนงกาตะมอร์เมจีสลาวซัมอเมชีทาตะเกตุเปบีฮายาฮีน้องอัชกีเมมูอิมตันมียานีลุลีจาเตมิสินีน้องมียาเคมียาตะเกตะเกตันเลเปียนจีบาကျွန်တော်ရဲ့ပုံဝင်ချိန်မှာတနည်းထက်တနည်းပို့ပြီးတော့အဆက်ကင်းမဲ့မှုတွေများနေကြ။တော့အဆက်ကင်းမဲ့မှုများတယ်ဆိုရင်ကျွန်တော်တို့ကသူများကိုပဲလက်ညှိုးမထိုးနဲ့သူတို့တွေကဘလို့ဝင့်နေတာသူတို့ကဘလို့မပေါ့တပေါ်တွေဝင့်နေတာမဟုတ်ကိုကိုကိုလည်းပြန်ကြည့်ကိုတော့ဘလို့သွားသွားပြီးကြည့်နေလေ။တော့ကိုကြည့်တယ်ဆိုတာကိုလေးပဲအဆက်မရှိတာပဲ။လေးစားအတက်မိတ်ဆေနင်းအောင်များခင်များကိုလေးပဲမကြည့်ရဘူး။တော့ကိုလေးပဲကြည့်ရင်အဲ့ဒီအဆက်ကင်းမဲ့တဲ့သူရဲ့စိတ်ရင်းထဲမှာကိုလေးပဲပါသွားတော့ဒါလေးပဲဒါယောဂကာကွယ်ရေးအတွက်လုံးဝမဲ့အလုပ်တစ်ခုပဲတော့အဆက်ကင်းမဲ့တဲ့အရာတွေကိုကျွန်တော်တို့မကြည့်ရတော့အပြင်မှလေးပဲမကြည့်ရဖုန်းထဲမှလေးပဲမကြည့်ရလေးစားအတက်မိတ်ဆေနေတော့များခင်များဖုန်းဆိုတာကပုံစံအမျိုးမျိုးကျွန်တော်တို့ကိုပြနေမှာပဲဓာတ်ပုံတွေအမျိုးမျိုးတွေ့နေရမှာပဲအဲ့ဒါကိုလေးပဲကျွန်တော်တို့မကြည့်ရတော့ယောဂမဖြစ်ဖို့ဆက်ပြနဲ့လက်ကိုဆေးဖို့အရေးကြီးသလိုမျိုးအဆက်ကင်းမဲ့တဲ့အရာတွေကိုကျွန်တော်တို့ရှောင်ကျင်ဖို့အဲ့ဒါတွေနဲ့ဝေးဝေးမှနေဖို့အဲ့ဒါတွေကိုကျွန်တော်တို့မကြည့်မိဖို့လည်းပဲအရေးကြီးတယ်။ဘာကြောင့်လဲတမန်တော်အမိန့်ရှိထားတယ်။အဆက်ကင်းမဲ့မှုတွေကြောင့်အလရှင်မတ်သခင်ဒီလိုကုမရတဲ့ယောဂါတွေကိုအလရှင်မတ်သခင်ဒုညမှာအလရှင်မတ်သခင်နော်ပို့တော်မူတယ်။လေးစားအတက်မိတ်ဆေနေနောက်များခင်များနော်အခုနကျွန်တော်ပြောတယ်ဒုဝါတောင်းပါကိုအတွက်လည်းကိုဒုဝါတောင်းပါ Istighfar တွေများမြောင်စွာဖတ်နောက်တစ်ခုကပါလေဒုညမှာရှိတဲ့လူတွေအတွက်လည်းပဲဒုဝါတောင်းပြီးတော့ဒုညမှာရှိတဲ့လူတွေဒီယောဂကုသခံထားရတော့သူတို့တွေအမြန်ဆုံးကောင်းမွန်သွားဖို့ကျွန်တော်တို့တွေအလိုက်ရထန်တော်ပါမှာသွားလို့ပေးပါတနည်းတခြားသူတို့တွေတက်တာလာတယ်ဆိုရင်ကျွန်တော်တို့စီရောက်လာမှာလည်းမဟုတ်တော့ကျွန်တော်တို့တွေအတွက်လည်းစိတ်ပူစရာနေသွားတော့ခုဘေးပဝင်းခြင်းကတိုင်းပြည်တွေပို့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 ပြီးတိုးလာတယ်ဆိုရင်ကျွန်တော်တို့လည်းပဲရတတ်အေးရမှာမဟုတ်ဒိစာအတက်မိစင်ဒီနောက်များခင်များတော့နောက်ထပ်တစ်ခုကပါလေတော့ကျွန်တော်တို့ကာကွယ်မှုအစိုးရတော့ဝင်ကြီးဌာနတွေစစ်မှန်ရေးဌာနတွေကတော့လမ်းညွန်နဲ့ချမှတ်တယ်ဆိုရင်အဲ့ဒါတွေကိုမွတ်စလင်တိုင်းအနေနဲ့လည်းပဲလိုက်နာဖို့လိုအပ်ဒိစာအတက်မိစင်ဒီနောက်များခင်များလိုက်နာရမယ်လိုက်နာလဲလိုက်နာသင့်တော့ဒီတိုင်းပဲအခုလောလောဆယ်ဆိုရင်လည်းပဲတော့ကျွန်တော်တို့တွေကိုလမ်းညွန်ထားတဲ့လက်ကိုဆက်ပြနဲ့ခဏခဏစီးပါတော့ဒါဒီလေးပဲကျွန်တော်တို့စီးကဒိစာအတ္တမိတ်ဆေညီနောင်များခင်များနောက်တစ်ခုကကိုယ့်ရဲ့ခန္ဓာကိုယ်ရဲ့တန့်ရှင်ရေးကိုဂရုစိုက်ပါခန္ဓာကိုယ်ရဲ့တန့်ရှင်ရေးကျွန်တော်တို့ဂရုစိုက်ရတော့ခန္ဓာကိုယ်ရဲ့တန့်ရှင်ဘာကြောင့်လဲကိုယ့်ကိုယ်ကိုယ်လည်းကာကွယ်ရမယ်ကိုယ့်ကြောင့်လည်းနောက်တစ်ယောက်ကိုလည်းပဲဒုက္ခမရောက်စေရတော့ကျွန်တော်တို့ကိုယ့်ကိုယ်ကိုယ်တန့်တန့်ရှင်ရှင်ထားတယ်ဆိုရင်ဒါကိုယ့်ရဲ့ခန္ဓာကိုယ်ကိုလည်းကိုယ်ကာကွယ်ပြီးသားတော့တန့်ရှင်တဲ့ခန္ဓာကိုယ်နဲ့အခုပတိလာတယ်ကိုယ့်ဘေးမှာထိုင်နဲ့ကိုယ့်ဘေးမှာနမစပတ်တဲ့လူတွေလည်းပဲအနှောင့်အယှက်မဖြစ်တော့သူတို့လည်းပဲစိတ်ဒုက္ခရောက်เสียမရှိတော့လေးစားအတက်မိတ်ဆေညီနောင်များခင်များတော့တက်သီးကိုကျွန်တော်တို့ယုံကြည်ပါအလတ်သတ်မှတ်ထားရင်ဖြစ်မယ်အလတ်သတ်မှတ်ထားရင်ဖြစ်ဖို့မရှိဘူးရိုစီလည်းအလတ်သတ်မှတ်ထားသလောက်ကျွန်တော်တို့စားရမယ်အလတ်မသတ်မှတ်ထားရင်ကျွန်တော်တို့ဘလောက်ပဲဆုတာဆုတာလောင်ထားလောင်ထားအပူပဲအဲ့ဒါကြောင့်မလို့ကျွန်တော်အခုနဝေထားပြီးရင်လည်းပဲပြဿနာမရှိဘူးနေရဒီလိုလေးထားလိုက်ရအလားဒီပစ္စည်းတွေကိုကျွန်တော်လေးစားမှာနော်နောက်တစ်ခုကပါလေနော်စင်းရဲသားတွေကိုလည်းပဲကျွန်တော်ပြီးမှာနော်ကျွန်တော်မျက်စိအရှိမစင်းရဲသားတွေပေါ်လာခဲ့တယ်နော်မစားနိုင်မတောက်နိုင်တဲ့သူတွေတွေ့လာခဲ့တယ်ဆိုရင်လည်းပဲကျွန်တော်ဒီ PC တွေတိတ်မထားသူတို့ကိုလည်းပဲကျွန်တော်ကြွေးမှာပါအဲ့ဒီနေရာနဲ့နှောင်းပါစုပါနော်ဒီတိုင်းကြီးတော့ငါ့ဖူကြီးပဲဆိုပြီးကျွန်တော်တို့မှလောင်နဲ့မတိတ်နဲ့ဘာဖြစ်လို့လဲဆိုတော့နော်အလ္လာဟ်ကျွန်တော်တို့ကိုနော်လက်ခံမှာအလ္လာဟ်တတ်မှတ်ထားမှသာတင်ဒီလိုစီကျွန်တော်ရဲ့ပိုက်ထဲကိုဝင်ပါလေးစားအတက်မိတ်ဆေနေနောင်များခင်များဒီတိုင်းပဲကျွန်တော်တို့ဟိဖာဆတ်ကဲဒူအာရီတော့ခန္ဓာကိုယ်ရဲ့ဟိဖာဆတ်တဲ့ဒူအာရီတော့ကျွန်တော်တို့ပလီရဲ့ပုတ်တင်မှလည်းရေးထားတယ်အပြင်မှာလည်းပဲကျွန်တော်တို့အများကြီးဆရာတွေလမ်းညွှန်ပေးထားတာရှိတယ်အဲ့ဒါတွေကိုလည်းပဲဖတ်ပါတော့နမတ်၅ချိန်ကိုဘီယူဆိုင်ပြီးဖတ်ပါအလရှိမတ်သခင်ကိုပူပြီးတော့ကြောက်ပါအလတ်ကိုပူပြီးတော့တိပါနော်အလရှိမတ်သခင်ရဲ့အမိန့်တွေကိုပူပြီးတော့ကျွန်တော်တို့နာခံပါနော်မူမင်ဆိုတာကဒုနီယာမှာဒီတိုင်းနဲ့ခဏပဲနေဖို့လာတာအမြဲတမ်းနေဖို့လာတာမဟုတ်နော်ဒီယောဂကြောင့်မတည်ရရင်လည်းနောက်ယောဂတစ်ခုခုနဲ့တနေ့တော့တည်ရမှာပဲဒါတော့ကျွန်တော်တို့ရဲ့အဓိကအချက်ကပါလေအလတ်ချိနှက်အောင်နေဖို့ကအဓိကပဲအလတ်ချိနှက်ရင်ဒုနီယာမှာလည်းပဲအောင်မြင်မယ်အာခိရတ်မှာလည်းပဲအောင်မြင်မယ်ဒါတော့ကျွန်တော်တို့ဒီလိုအမလ်တွေကိုလုပ်ပါအမန္တေဟာအလ္လာဟ်ဂျီနတ်နှစ်သက်စီမဲ့အ
อมันดีพี่ป้าดีดีลูกกิจการดีกูเช่าเจ้ามาอลาชิมัตตะเข็นซีซูเมอลาชิมัตตะเข็นมันนี่ตัดเด็กกิจการดีกูเช่าเจ้ามีนี่จ้าบาลูฉันนั่งไต่ตรงนี้เนี่ยนี่กงชัวป้าเลยว่าอัคคีรุดะวานะอันนี้ฮัมดุลิลลาฮิร็อบบิลอาลามีน